Hi အားလုံးပဲမင်္ဂလာပါညီမဒီနေ့ share လုပ်ပေးမယ့်အကြောင်းအရာလေးကတော့ basic networking command 5ခုအကြောင်းလေးပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကိုယ့်ရဲ့keyboard ကပေါ့နော်window key နဲ့ R နဲ့ကိုတစ်ချက်နှိပ်ပေးပါပြီးရင် CMD လို့တစ်ချက်နှိပ်ပေးပါအဲ့ဒါဆိုရင်တော့အခုပုံမှန်မြင်ရတဲ့အတိုင်း command prompt လေးကြာလာမယ်ပေါ့နော်အဲ့ဒီ command prompt မှာကိုက IP config ဆိုပြီးတော့ရိုက်ထည့်ပေးပါအဲ့ဒီ IP config ကိုတုံးချင်းအားဖြင့်ကိုကဘာတွေသိရှိလာမလဲဆိုလို့ရှိရင် layer 3 information ကိုသိရပါမယ်ဒီ layer 3 information ပေါ့နော်network layer ဒီ IP address နဲ့ဆက်ဆက်တဲ့အချက်လက်တွေသိချင်တယ်ဆိုလို့ရှိရင်တော့ဒီ IP config ဆိုတဲ့ command လေးကိုသုံးပါတယ်ဒီမှာဆိုရင်တော့ညီမကEthernet ပေါ့နော်ကျိုးနဲ့သုံးနေတာမဟုတ်ဘူး wireless နဲ့သုံးနေတာဖြစ်တဲ့အတွက် wireless အောက်မှာညီမအချက်လက်တွေကြည့်လို့ရမယ်ပေါ့နော်ဒီမှာဆိုလို့ရှိရင် IPv6 address ဒီညီမဆက်ရဲ့ IPv6 address ဒီ FE80 ကနေစပါတယ် IPv4 address ဒီ 192.168.100.62 ပေါ့နော်ပြီးရင် subnet mask ရှိပါမယ် subnet mask ဒီ IPv6 နဲ့အတူတူတွဲလျက်အမြဲတမ်းရှိပါတယ်subnet mask ဒီ 255.255.255.0 ဖြစ်ပါတယ်ဒီ subnet mask ရဲ့တာဝန်ဒီကို network မှာဘယ်သူကနေပါဖြစ်တယ်ဆိုတာကိုကြည့်ပေးတာပေါ့နော်ဆုံးဖြတ်ပေးပါတယ်ပြီးရင် default gateway ပေါ့နော် default gateway ဆိုတာကကိုအိမ်က Wi-Fi router ရဲ့ IP address ပဲဖြစ်ပါတယ်ဒါကတော့ IPv6 ပေါ့နော်ဒါကတော့ IPv4 ဖြစ်ပါတယ်ဒီ default gateway ရဲ့ responsibility ဒီကိုကကိုအိမ်ကနေပြီးတော့ www.google.com ပေါ့နော် different network ဖြစ်သွားပါပြီ google.com ဒီအဲ့ဒီ different network ကိုတွားကျင်နေဆိုလို့ရှိရင်ကိုက data ကို request လှမ်းလုပ်လိုက်ပါတယ်ဒီ Google server ကိုပေါ့နော်request လှမ်းလုပ်လိုက်တဲ့အချိန်မှာဒီ default gateway ဒီကို request လှမ်းလုပ်လိုက်တဲ့ data ကိုပြန်ပြီးတော့ဒီ Google data center ကို forward လုပ်ပေးပါတယ်အဲ့ဒီအတွက် different network ကိုတွားကျင်နေဆိုလို့ရှိရင်ဒီ default gateway ကနေဖြတ်ပြီးတော့မှတွားရပါတယ်နောက်တစ်ခုက IP config space /all ဆိုတဲ့ command လေးပဲဖြစ်ပါတယ်သူ့ကိုဘယ်နေရာမှာသုံးလဲဆိုရင်တော့ဒီ layer 2 information ပေါ့နော် data link layer mask address နဲ့ဆိုင်တဲ့အချက်လက်တွေသိချင်တဲ့အချိန်မှာသုံးပါတယ်ဒီမှာညီမ Wi-Fi သုံးထားတဲ့ Wi-Fi ရဲ့အချက်လက်အောက်မှာပေါ့နော်ဒီမှာပြပါလိမ့်မယ်ဒီမှာ physical address ဆိုတာတွေ့ပါလိမ့်မယ်ဒီ physical address ဒီ mask address နဲ့အတူတူပါပဲ34E680 1305ပေါ့နော်နောက်တစ်ခုဒီမှာ IPv4 address subnet mask default gateway ဒီခုနညီမတို့ IP config နဲ့ကြည့်ခဲ့တဲ့အချက်လက်နဲ့တူတူပါပဲဒီ IP config space/all နဲ့ခေါ်လိုက်တဲ့အတွက်physical address information ကိုပါသိရမှာပဲဖြစ်ပါတယ်နောက်တစ်ခုက nslookup ဆိုတဲ့command လေးပဲဖြစ်ပါတယ်သူ့ကိုဘယ်အချိန်မှာသုံးလဲဆိုရင်ကိုကbrowser က search bar ကနေပြီးတော့google.com ဆိုပြီးတော့ရိုက်ချလိုက်တယ်ပေါ့နော်ဒီ google.com ကကိုရိုက်ချလိုက်တဲ့ဒီ domain name ကိုဒီ google server ကနားမလည်ပါဘူးသူနားလဲတာဒီ server တွေနားလဲတာဒီ01ဆိုတဲ့ binary number ကိုပဲနားလဲတာဖြစ်တဲ့အတွက်ကြားလက်ကောင်ထဲမှာဒီ domain name server ဆိုတာကိုထားရှိပေးရပါတယ်ကိုက domain name လို့ domain name ဖြစ်တဲ့ www.google.com ကိုရိုက်ထည့်လိုက်တယ်ဆိုပေမဲ့ဒီ domain name server တွေကကိုရိုက်ထည့်လိုက်တဲ့ domain name ကို IP address အနေနဲ့ပြောင်းပြီးတော့ဒီသက်ဆိုင်ရာ server တွေစီကအချက်လက်တွေယူပြီးတော့ကိုယ့်စီကိုပြန်ပို့ပေးတာပဲဖြစ်ပါတယ်ကိုက google.com ရဲ့ IP ကိုသိကျင်တယ်ဆိုလို့ရှိရင်ဒီ nslookup command လေးကိုသုံးပါတယ်ဒီမှာဆိုလို့ရှိရင်google.com ရဲ့ IP address တွေအများကြီးပဲကြာလာမယ်ပေါ့နော်ဥပမာအဖြစ်ဒီ94.125.130.105ကိုညီမ copy ယူပြီးတော့ဒီ browser မှာပေါ့နော်ရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီ google.com ကိုရောက်ရှိသွားမှာပဲဖြစ်ပါတယ်ညီမငကိုရှိနေပြန်ရအောင်ကိုတိုးစီနဲ့ပြန်ပြီးတော့လုပ်လိုက်ပါမယ်နော်နောက် command တစ်ခုဖြစ်တဲ့ ping ပေါ့နော်ဒီ ping ကဆိုလို့ရှိရင်ဒီ device နှစ်ခုကြား connection ရှိမရှိပေါ့နော် connection ရှိမရှိစစ်ဆေးတဲ့နေရာမှာသုံးပါတယ်ဒီ ping command ကdomain name ကိုအသုံးပြုပြီး ping လို့ရတယ်လို့ IP address ကိုသုံးပြီးတော့လည်း ping လို့ရပါတယ်ဒီမှာ domain name နဲ့ပထမဆုံး ping ပြမယ်ပေါ့နော်အဲ့ဒါဆိုရင်တော့ reply ပြန်တဲ့အတွက်ညီမနဲ့ဒီ google.com နဲ့ server နဲ့ဒီအပြန်အလှန် connection ရှိပါတယ်
အဲ့ဒီအတွက် google.com ကinformation တွေကိုညီမ request လှမ်းလုပ်လို့ရပါတယ်ပေါ့နော်နောက်တစ်ခုကခုနညီမ copy ကူးထားတဲ့ဒီ Google ရဲ့ IP address လေးပေါ့နော်ပင်းပြပါမယ်သူလည်း reply ပြန်ပါတယ်အဲ့တော့ဒီ pin ဒီ domain name နဲ့လည်းပင်းလို့ရတယ်လို့ IP address နဲ့လည်းပင်းလို့ရပါတယ်ညီမမတူတဲ့မရှိတဲ့ IP address တစ်ခုခုကိုပင်းပြမယ်ပေါ့နော်အဲ့ဒါဆိုရင်တော့ညီမနဲ့connection ရှိမှာမဟုတ်ပါဘူး request တိုင်းအောင်ပြနေပါလိမ့်မယ်ညီမဒီ screen မှာတအားများနေတဲ့အတွက် clear လုပ်လိုက်ပါမယ်เนาะ CLS နဲ့ clear လုပ်လိုက်ပါမယ်နောက်ဆုံး command တစ်ခုဖြစ်တဲ့ trace set ပေါ့เนาะဒီ trace set ကိုဘယ်အချိန်မှာသုံးလဲဆိုရင်ကိုကgoogle.com server ကိုတွားမယ်ဆိုလို့ရှိရင်ကိုနဲ့ဒီ google.com server ကြားမှာ router ဘယ်လောက်များပေါ့နော်ကိုဖြတ်တန်းသွားခဲ့ရတယ်လဲပေါ့နော်ဒီ path ပေါ့နော်လမ်းကြောင်းပေါ့နော်လမ်းကြောင်းကိုကြည့်နေတဲ့အချိန်မှာဒီ trace set ဆိုတဲ့ command လေးကိုသုံးပါတယ်ဒီမှာဆိုရင် google.com ဒါကတော့ google.com IP ပေါ့နော်သူ့ရဲ့ maximum hop ဒီ30ပါဒီ30အတွင်းမှာပဲဒီtrace လောက်တာ complete ဖြစ်သွားပါလိမ့်မယ်တေးကြတာတစ်ခုကတော့ကိုဒီIP config command မှာညီမပြောခဲ့တော့ငါပေါ့နော်ကိုဒီမတူညီတဲ့ different network ကိုတွားမယ်ဆိုလို့ရှိရင်ကိုရဲ့ data တွေဒီကိုအိမ်ကဒီ default gateway ပေါ့နော် router IPC ကိုအရင်ရောက်ပါတယ်အဲ့တော့ဒီပထမဆုံး one hop မှာကိုအိမ်ကrouter IP ကိုပြပါလိမ့်မယ်ဒီမှာဆိုရင် trace complete ဖြစ်သွားပြီပေါ့နော်ဒီ trace complete ဖြစ်သွားရင်နောက်ဆုံးပိတ်တာ Google ရဲ့ IP ပေါ့နော်ညီမအစမ်းခေါ်ပြပါမယ်ဒါလေးကို control C ယူပြီးတော့ဒါအကုန်လုံးကို CLS လုပ်လိုက်ပါမယ်နော်နောက်ဆုံးတစ်ခုပြောချင်တာကတော့ဒီ basic networking command 5ခုလုံးကတော့ပြီးသွားပြီပေါ့နော်ဒါကတော့ကိုကဒီ command prompt လေးကိုပေါ့နော်အယောင်လေးပေါ့နော်ဒီအခုမြင်နေရတော့အဖြူရောင်ပေါ့နော်color လေးတွေပြောင်းကျင်နေဆိုလို့ရှိရင်ကိုကဒီ hair color နဲ့ဘာ color လေးတွေရှိလဲဆိုတာကိုကြည့်ပြီးတော့ပြောင်းလို့ရပါတယ်ဒီမှာဆိုလို့ရှိရင်0 to FT ရှိရပေါ့နော်ကိုကြိုက်တဲ့ color ကိုရွေးချယ်ပြီးတော့ပြောင်းလို့ရပါတယ်ကိုက default အတိုင်းပဲထားခြင်းနဲ့ဆိုလို့ရှိရင်တော့ဒီ command prompt ကိုပိတ်ပြီးပြန်ဖွင့်လိုက်တဲ့အချိန်မှာတော့ဒီ default အတိုင်းပဲပြန်ဖြစ်သွားမှာဖြစ်ပါတယ်အားလုံးပဲကျေးဇူးပါ